တမမှုအမိန်လဲရပြီတဲ့ကိုကဲမှုအမိန်လဲရပြီဆိုတော့စုံမဲ့ပေါ့ကျွန်တော်တို့ကသူတို့ရင်ဆက်လေတစည်းနဲ့အိုက်ကန်တို့ယင်သွားတယ်ဗျာအိုက်ကန်တို့ဆက်လေပင်းမောစီကိုယင်သွားတယ်ဗျာသူတို့ရောက်တော့ဆက်လေပြန်လို့ပြီးနောက်ကြံတက်ဖို့ဝင်နေမိမတွေသားသမီးတွေကလေးတွေဗျာလက်ကြံအလုံးမဲ့မင်္ဂလာပါအောင်နေဘလမအလုံးကျေးဇူးပေးကောင်းပါတယ်ခုကျွန်တော်ဝေရှင်တို့သားဖြစ်နေပြီးဒီတော့ဒါရခိုင်ပြည်နယ်မှာကုလစီပေါ့နော်ဒီအရာဆောင်ဒီတက်ဖို့ဝင်နေတို့ဒါစကားစားနေပြီးတော့ဒါပြန်ပြီးတော့ဖြစ်ခဲ့တဲ့ဆိုတဲ့ရုပ်သံပိုင်းပေါ့နော်အရုပ်သံပိုင်းလေးရဲ့ပြီးတော့ဒါသူတို့ကြားပြဿနာဘလိုမျိုးဖြစ်နေလဲဆိုတော့ဒါယာရီစင်တာနာပေါ်ပြတာတဲ့တင်တပုတ်ရဲ့ပြီးတော့ဘောမတွေလောင်နေတာပေါ့နော်တို့ဒီပောက်ကွင်းနေကြတာပေါ့โอเคကြည့်လိုက်ကြအောင်နိုင်နေပါရခိုင်ပြည်နယ်မြောက်ပိုင်းနေသားဆောင်၄နဲ့နေသားဆောင်၉ရဲ့လက်ရှိကြံရှိတက်ဖွဲ့ဝင်နေနဲ့စုပ်ခွာတဲ့အောင်စုပ်ခွာတဲ့အချိန်မှာဗျာကန်တော့နဲ့ဆိုတော့ဆက်လေနဲ့ကဲဒါသူတို့ရေတက်ဖွဲ့ဝင်ကိုယ်တိုင်ရိုက်ကူလာတဲ့ဒါပြီးလို့ပိုင်ပေါ့နော်ပေးမယ်လို့ viewer အချိချိတ်ပေးလို့မောဟဝရီ viewer ချိတ်ပေးတဲ့အတွက်အကုန်ဒီမဲ့တက်ဖို့ဝင်နေအကုန်လုံးတက်မှမူအမိန်လဲရပြီတဲ့ကိုကဲမှုအမိန်လဲရပြီဆိုတော့စုံမဲ့ပေါ့ကျွန်တော်တို့ကသူတို့ရင်ဆက်လေတစည်းနဲ့အိုက်ကန်တို့ယင်သွားတယ်ဗျာအိုက်ကန်တို့ဆက်လေပင်းမောစီကိုယင်သွားတယ်ဗျာသူတို့ရောက်တော့ဆက်လေပြန်လို့ပြီးနောက်ကြံတက်ဖို့ဝင်နေမိမတွေသားသမီးတွေကလေးတွေဗျာလက်ကြံတက်ဖို့ဝင်နေဒါရသူတွေသွားပို့တဲ့အချိန်မှာနှစ်စီးလုံးကိုတနက်နဲ့ပြစ်လွတ်တယ်တယ်ဗျာကန်တို့ပေါ့အတက်မခံဘူးတဲ့ရခိုင်ပြည်နယ်မြောက်ပိုင်းကစစ်ကောင်စီတပ်စခန်းရဲစခန်းနဲ့နေကြားဆောင်တပ်စခန်းတွေကိုအာရခတ်တပ်တော် AA ကတိုက်ခိုက်သိမ်းပိုက်တဲ့တိုက်ပွဲတွေအတွင်းစခန်းဆွန့်ပြီးကယ်ဆယ်ရေးတင်းမောပေါ်ထွက်ပြေးသွားတဲ့အရာရှိတွေဟာနောက်ကလိုက်လာတဲ့စစ်တဲတွေနဲ့အရာရှိတွေဒါအရင်ပြောတော့နော်ပြစ်ခတ်ခဲ့တာကြောင့်ဆက်လီတိမ်းမမှုဖြစ်ပွားခဲ့ပါတယ်ဇွန်လ10ရက်နေ့ကထွက်ပေါ်လာတဲ့စစ်ကောင်စီတပ်သားမိသားစုဝင်နေနော်အလင်းငယ်တွေရောများနေတယ်။ဒီဘာကြာမြင့်ပြီးအဲ့ဒီရုပ်တံမှတ်တမ်းမှာတော့ကန်းကြီးတစ်ခုမှာဆက်လေမှောက်ပြီးရေမုန်းနေတဲ့တပ်ဖွဲ့ဝင်မိသားစုတွေနဲ့ကလေးတွေကိုကယ်ဆယ်ရေးလှုပ်ဆောင်နေတာကိုလည်းမြင်ရပါတယ်။ရုပ်တံမှတ်တမ်းအရရခိုင်ပြည်နယ်မောင်းတော်မြို့ကနေချားဆောင်ဂျဲတပ်ဖွဲ့ခွဲကူနတ်ခခကူနတ်ခခလေးကစစ်ကောင်စီတပ်ဖွဲ့ဝင်တွေကလည်းမြန်မာရသိနေပါတော့နော်။ဆက်လေကြီးကတိမ်မောက်မှုဖြစ်ပွားခဲ့တာပါ။ကန်းကြီးမှာလိုင်းတာကြီးတော့ဆက်လေမှောက်တယ်ဗျာ။ရဲမိမနှစ်ယောက်ရှာမရဘူးဗျာကလေးနှစ်ယောက်ရောကဲကြာနော်ပုံမှန်လဲကလေးနှစ်ယောက်ကအောင်မဲ့မိုးပြီးမျောနေပြီဗျာကလေးကရလာမှိုင်းနေလို့နှိုးကြည့်ဦးရလာမှိုင်းနေလို့နှိုးကြည့်သမီးရေသမီးရေမိုးနာနေမှာမိုးနာရရောကလေးတွေပါမကလေးတွေကတော့လောတယ်မစည်းစေးရသေးဘူးလူမစည်းစေးရသေးဘူးလူမစည်းစေးရသေးဘူးအာကိုရတီတီရတော့တားမိနေသေးတယ်ဗျာပလက်မောက်တာပချင်းနေကလေးကမောနေရမောနေရဟိုကပြီးကုန်ပိုင်းကလေးရေကောင်းလိုက်မောင်ကျိုးကလေးရေကောင်းလိုက်မောင်ကလေးတွေပါရေနစ်ကုန်တယ်ဗျာဒါပါအမအဖြစ်ရှိရေပေါ့နော်ဒီမှာတယောက်ကလည်းမိတ်နေဦးမဆက်လေအောင်မှလူရှိရလားမသိဘူးစစ်ကောင်စီတက်ရဲ့အခုလို့ရဟာကိုတက်ဖွဲ့ဝင်အချင်းချင်းကြားလူသားချင်းစာနာစိတ်ကင်းမဲ့မှုစစ်ကောင်စီရောက်တာစတုသားစားနေပေါ့နော်ကိုလူယုံထွက်ပြေးမှုနဲ့လူအသည့်စိတ်တဲ့ပျောက်ဆုံးမှုတွေကိုရှင်းလင်းစွာဖော်ပြနေတဲ့ရုပ်သံမှတ်တမ်းတစ်ခုပဲလို့အေအေဘက်ကဆိုပါတယ်စစ်ကောင်ကဖြန့်သူတွေဘက်ကတော့ဒီဖြစ်စဉ်မှာကိုတက်ဖွဲ့ဝင်တွေတက်ဖွဲ့မိသားစုဝင်တွေနဲ့ကလေးတငယ်တွေပါဝင်တဲ့ဆက်လေကိုပြစ်ခတ်တာမဟုတ်ပဲအေတက်ဖွဲ့ဝင်တွေကိုပဲပြစ်ခတ်ခဲ့တာလို့ပြန်လည်ဖြေရှင်းထားပြီးဖတ်ပြေးလာတဲ့သူတွေကိုကယ်တင်လာတယ်လို့ပြောဆိုလာတာအေပြောရေးစုဝင်ရှိသူကလောကောင်ဖြစ်နေတာအေတက်ဖွဲ့ဝင်တွေပါလာလို့ဆိုတော့လောကောင်ဖြစ်နေတယ်နော်ဒီအချိန်နေနဲ့ကွဲလွဲနေတယ်လို့ဆိုပါတယ်ပယ်လင်ပြင်းထင်းမှာပြစ်တယ်ဆိုတာကတော့ကျွန်တော်တို့ဘယ်လိုလုပ်ပြီးတော့သူတို့နောက်ကိုအဲ့ဒီလိုင်းကြီးတဲ့နေရာမှာကျွန်တော်တို့ကဘယ်လိုလုပ်ပြီးတော့သူတို့နောက်ကိုလိုက်လာမှာလဲဟိုအဲ့ဒါကတော့ဒါလူတိုင်းစဉ်းစားကြည့်ရင်သိနိုင်တဲ့ကိစ္စလေပယ်လင်ထင်းမှာကိစ္စဆိုတဲ့အခါကျတော့ဥမာကိုယ်မှဆိုလို့ရှိရင်တော့ကျွန်တော်တို့ကနောက်ကထက်ချက်မကလိုက်လာတယ်ဆိုလို့ရှိရင်တော့ဒါတမျိုးပေါ့အခုကနေပြီးတော့သူတို့ဥစ္စာပေါ့နော်ဆင်းလင်းတဲ့အဲ့ဒီမှာရေပြင်မှာသွားပြီးတော့မှသူတို့ဒီဒီဥစ္စာပေါ့နော်သင်္ဘောကိုတက်ဖို့သွားရတဲ့ကိစ္စလေဆိုတော့အဲ့ဒီမှာအေကိုပြစ်တယ်ဆိုတာကတော့ဒါလက်မခံနိုင်တဲ့ဖြေရှင်းချက်မျိုးအဲ့ဒါတော့ဒါဆက်ကစားလုပ်ပြီးနေဒါလိုပါတာဖြစ်လာပဲပေါ့နော်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအေစီဦးကြီးချုပ်ဘုချုပ်ထွက်မြေ့နိုင်ကကလေးတငယ်တွေနဲ့အမျိုးသမီးတွေအတွက်စီမကောင်းဖြစ်ရတယ်လို့ပြောဆိုထားပါတယ်ဇွန်လ9ရက်နေ့မှာနာခခကိုစခန်းကိုအေကတိမ့်ပိုက်ခဲ့တယ်လို့မောင်းတော်မျိုးနယ်ကတာဝါတိုင်းစခန်းကျောက်ပနုစခန်း၊ခွားစုံပြင်းစခန်း၊မြင်းလွတ်စခန်း၊အင်းရင်စခန်းတို့ကိုလည်းတိုက်ခိုက်သိမ်းပိုက်ထားနိုင်ခဲ့တယ်လို့ဇွန်လ10ရက်နေ့မှာလည်းမော်ရဝတီဗျူဟာရဲကင်းစခန်း၊နခခလီ၊အလဲတန်ကျော်စခန်းတို့ကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်နေပြီးတိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်။ Okay ။ဒါတော့ပတင်းပေါ့နော်။ဒီရောက်ဒီပတင်းတာနာနေပြောတာအဒီဖြစ်စင်နဲ့ပတ်သက်ပြီးတော့ပတင်းတိဆရာတာပေါ့နော်။ Okay ။ပေါ်မလေးဘလိုလောင်လားဆိုတော့ကြည့်အောင်ပြပါတယ်။ဒါတော့ပေါ်မ
apa tu, pak kau iwana, pada tuan iwana, tu pak lo jadi iwana, ni mana ada ni iwana? Di ni, nama saya Liguni, jangan saya. Yang kami ni elai dah jaga, nak kaka lini, nak kaka kuda lini, caya meja lah, terus aku hina ya bay. Ada ni. Senin lalu ni cewa ya bay, cuma. Di ni sama, tercium lobi di kalau, mida tu ni dia mampat di bulu biar bimak, aku social media mampat lumbu kau ni mampian ni dia jodoh kau ni aro. Mia jia ya lah, aku tu le mia le, jodoh le caya le, senin kau ni pihal. So. 前些有嘛听亏比较，过得过边偏的人，老爷没有说呢，这马路比路那个，哎么的嘛，凶嘛的，猛嘛的。他把米拉路打工差呢，你说啊，哎他刚上的，那东西个刚上出来，不到嘛的是刚没有表扬。所以，哎，一来在做给啥呢？那看看脸，那看看骨。啊，我说呢，打走马的步，走边边的呢。那，你可以。 前面的呢，格里等个的，十里等毛的，撇身的，把大路江马路偏满，我的这马的，大木林的这个啥不，这啥上在四十跑透过路啊，把的这马路地图的偏满的这马的，别个的叫做给啥人话嘞呗？爬路路、压路路呢、火路路的路路呢，碰皮多嘞，喏，叫做给啥？别个的皮话些你懂吗？这还一样，一样超偏了。是江西的干土爷爷呢，牛皮东西我多多 别带钱，莫拿个的，人呢差不标配嘛，人呢么差不，是咸阳的出的多嘞，咸都的个，米来讲的少嘛，米讲的少嘛，这样么子，来来钱莫开吧嘞。猪笼呢，这也看过来个，哎的路超便宜嘛，那是拿啥个，印象出来，这空嘛么好，这里面边家一，刚到不久上面从拿生意的这楼嘛么好，好比差比，公路的路呢碰皮吧嘞，这个啥个，这马路龙啊，来这么看来嘛，偏嘛我这马路比多嘞，这家嘛嘞。 那阿姐，阿姐家属人马是干了，阿片当。对，加油呢！他比没些嘛呢，阿姑都没人拿上。阿姐，阿姐家没有呢。所以你给啥呢？怎么？你给啥？我怎么都比多的，你那个阿片嘛，我对着嘛的，全是有天困的人，老远都说呢，找到拥抱干嘛的？喏，阿片嘛，我那么比如话的，没办法，我记吧。喏，你给啥呢？都是些嘛。OK， 阿拉爸妈妈不对我呢，阿拉爸妈妈妈，然后这边比如来得及嘛呢？哦，伊东西老来老了嘞。 他看嘞，阿家母路超多两年毕业罢了，他看嘞，有下母嘞，年轻不？喏，大牛嘞么偏难不？喏，哎喽，都偏大了，哎，有偏大了。不不嘛，那嘛没有嘛，喏，哎，来了就让偏难嘛，喏，你打破我那个偏大么好办？哎，大牛嘞不？都老办嘞。比如你那啥个路子里面呢？过了三十号，过三六八，比如嘛，都弄那新路线，单一班啊，偏苦太密，六六啊了，晓得。 我爱公看的嘛啦，我别人也嘛嘞，我别没吧。路外这边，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 
ဒီမိုက်တမနဲ့ဒီတော့ဘောဟောချအောင်ရမြင်